ာပါကျွန်တော်အခုတောင်ထိပ်ပေါ်မှာရောက်နေတာပေါ့နော်အရန်လဲစိတ်လုံးရှားတယ်ဆိုတော့ကျွန်တော်ကျန်းစာမှာဘာတွေမှတ်မိလဲဆိုလို့ရှိရင်တောင်ထိပ်အတွေ့အကြုံတွေမှတ်မိတယ်ကျွန်တော်ကျန်းစာမှာမြင်သောအရက်တွေတောင်တွေဂုံးတွေအများကြီးပဲပါတယ်ပေါ့နော်အခုကျွန်တော်နောက်မှာတွေ့ရတာတောင်အကြီးတစ်လုံးကိုကျွန်တော်တွေ့ရတယ်ပေါ့နော်သခင်ယေရှုကကျွန်တော်တို့ဘာပြောခဲ့လဲဆိုတော့သင်ဟာဤလောကရဲ့အလင်းဖြစ်တယ်တောင်ထိပ်နဲ့တည်သောမြို့ကိုမကွဲနိုင်ဘူးလို့ပြောရတယ်တောင်ထိပ်မှာကျွန်တော်မြို့တည်ရဆိုတော့အဲ့မြို့ကလင်းလာတယ်သူရဲ့အလင်းကိုပဲအရာမှမကွဲနိုင်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့တစ်ခါလေကျရင်တောင်ထိပ်သာသာမြို့ပြေးကြုံပဲအရာကတည်းကအဆင်ပြေတယ်အရန်လဲဝမ်းမြောက်တယ်မိသားစုနဲ့အဆင်ပြေငွေချေးနဲ့အဆင်ပြေအဲ့လိုမျိုးတတောင်းတတာနေရရောက်တဲ့အချိန်ကျရင်ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတစ်ခါလေကြလို့ရှိရင်အလင်းမလေးနိုင်တော့ရယ်နဲ့ကိုယ့်အကူတတောင်းတတာနေသွားတာမျိုးရှိတယ်။သခင်ဖေကထိုးသို့ခေါ်ရတာမဟုတ်ဘူး။ကျွန်တော်တို့တောင်ထိပ်မှာရောက်နေရင် comfort zone လို့ခေါ်တယ်။တတောင်းတတာရှိတဲ့နေရာမှာရောက်နေလေအလင်းလင်းမှုဖြစ်တယ်။ hallelujah ။အခုဒီမှာဒီဘက်မှာကြည့်မယ်ဆိုဂျိုင်းထဲမှာတီတယ်မျိုးကိုတွေ့ရတယ်ပေါ့နော်။ Silent 84မှာဘာပြောလဲဆိုသင်တို့ကဘာကာလွင်ပြင်မှာရှောက်သွားတဲ့အခါမှာလဲအဲ့ဒီနေရာကိုစိုင်းရည်တွေနဲ့ပြည့်စည်ရလို့ရေးရတာတွေ့ရတယ်ပေါ့နော်။ဆိုတော့ဘာကာဆိုတဲ့အတိတ်ပြာငိုကြွေးခြင်းလို့မြေကြီးကြခြင်းလို့အတိတ်ပဲရတယ်။ဒီခါလေးကျွန်တော်တို့အသက်တာမှာမြေကြီးကြခြင်းငိုကြွေးခြင်းနေရာရောက်ရင်လည်းပဲကျွန်တော်တို့ကပတ်စစ်ပေါ့နော်။ဟိုဘာမှမလုံနိုင်မကိုင်းနိုင်ဘာမှအစွမ်းစားမရှိဘဲနဲ့နေဖို့ဘုရားသခင်ကကျွန်တော်တို့ခေါ်ရတာမဟုတ်ဘူး။အဲ့ဒီနေရာမှာဘုရားရဲ့ကောင်းကြီးနဲ့နိုးထားမှုတွေကိုတည်ဆောင်ဝင်ရန်အတွက်အသက်ရှင်ခြင်းနဲ့ပြည့်စုံဖို့ရန်အသက်ကိုစေလွှတ်ဖို့ရန်အတွက်သခင်ဘုရားကခေါ်ရတာဖြစ်ပါတယ်။ဒီချုပ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘုရားရှင်ကတောင်ထိပ်ကဘုရားဖြစ်သူဂျိုင်းပွန်းကဘုရားလည်းဖြစ်ပါတယ်ဆိုလိုချင်တာကဘုရားသခင်ကကျွန်တော်တို့တောင်ထိပ်မှာလည်းရှိတယ်ဂျိုင်းပွန်းမှာလည်းရှိတယ်အမြဲတမ်းဘုရားရှင်ကအတူရှိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သက်သာပြီးဘယ်နေရာမှာပဲနေနေသခင်ဘုရားရဲ့အလင်းကိုလင်းနိုင်တဲ့အောင်မြင်မှုရခေါ်ခြင်း